financial freedom ကျွန်တော်လူတွေတော်တော်များများပြောကြတဲ့စကားလုံးတစ်ခုပေါ့လေ financial freedom လိုချင်တယ်ရချင်တယ်ဒါပေမဲ့အဲ့ဒီ financial freedom ဆိုတာဘာလဲအခုကြည့်နေလူတော်တော်များများကိုပြန်ပြီးမေးခွန်းထုတ်စေချင်တယ်ပေါ့လေငါဘယ်လိုလေးနားလည်ထားလဲကော်နာရောရပြီလားမရသေးပါဘူးကျွန်တော်ပုပ်ပုပ်လေးပြောပြတာပါဒါပေမဲ့အဲ့ဒီ term စကားလုံးကျွန်တော်မမားစေချင်တာရဲ့နောက်ပြီးတော့အတိတ်ပြောကျွန်တော်နားလည်တယ် financial freedom ဆိုတာဘာလဲဘယ်လိုရအောင်လုပ်လို့ရမလဲဒါပေမဲ့ကျွန်တော်တို့သိတယ်ဒါပေမဲ့ရအောင်လုပ်ဖို့ဆိုတာတော့ဒါနောက်တဲ့ပုံမျိုးတစ်ပုတ်ဖြစ်သွားပြီခက်လို့ပါကျွန်တော်ဒီနေ့ကတော့အခုဒီဗီဒီယိုကြည့်နေတဲ့လူငယ်တွေဒါမှမဟုတ်ဒီငွေချင်းနဲ့ပတ်သက်ပြီးစိတ်ဝင်စားတဲ့လူတွေတို့ကျွန်တော်ဘက်ကတော့ sharing လုပ်ပေးချင်ပါတယ် financial freedom ဆိုတာဘာလဲဆိုတော့လူတွေမဲ့ထင်နေကြတာကတော့ငွေကြေးလွတ်မြောက်မှုပေါ့လေကျွန်တော်ဘဝမှာငွေကြေးတဲ့ဘာမှစိတ်ပူစရာမလိုတော့တဲ့အနေအထားတစ်ခုပေါ့အဲ့ဒီအနေအထားဆိုတာကျွန်တော်တို့အလုံးလုံးနေတွေ့ရတော့ရှိနေလို့မှာပဲကျွန်တော်စီးပွားရေးလုပ်နေတဲ့ဆိုရင်တော့မှဒီ financial freedom ဆိုတာရမလာနိုင်ဘူးဒါပေမဲ့အဲ့ဒီ financial freedom ဘယ်လိုရအောင်လုပ်ကြမလဲပတ်စင်အခါမှာကျွန်တော်တို့ digital product တွေဘာတွေပြောနေမှာမဟုတ်ဘူးကျွန်တော်တို့ investment လာတဲ့ပတ်စင်အခါပြောနေတာပါကျွန်တော်တို့ဘယ်မှာသွားထည့်တဲ့ဟာ investment ကိုကျွန်တော်ပြောနေတာမဟုတ်ဘူးဘယ်မှာထည့်တဲ့ investment မှာရတဲ့ငွေတပမာဏအရင်နေတယ်အဲ့ဒီတို့ကြောင့်ကျွန်တော်တို့ကိုယ်မပတ်သက်ရှိရင်ဆိုတော့မှဘယ်မှာသွားထားနေလူတွေပြီးတော့ financial freedom ရအောင်လည်းအရင်ခေါက်သွားပြီအဲ့တို့ကြောင့် investment တွေလုပ်လို့ရတဲ့ဟာတွေနည်းလမ်းတွေအများကြီးပဲရှိတယ်ဘာလုပ်ပါလို့တော့မပြောဘူးပေါ့လေမြန်မာနိုင်ငံမှာတော့ဒီဈေးကွက်ထဲမှာအများကြီးပဲရှိတယ်လုပ်လို့ရတဲ့ဟာတွေကဆိုတော့ financial freedom ဆိုဘယ်လိုရရလဲကျွန်တော်တို့ဘယ်လောက် percentage ကိုနေ invest လုပ်နိုင်လဲကျွန်တော်တို့သုံးရတဲ့ investment amount များလာလေရတဲ့ return တစ်ခုကျွန်တော်တို့ရဲ့ lifetime တစ်ခုကိုပြန်ပြီး cover လုပ်နိုင်နေဆိုရင် financial freedom ဆိုတာစပါပြီ